Malaysia မှာလက်ရှိငွေကြေးဖောင်းပွားမှုဖြစ်ပွားနေတဲ့အတွက်ငွေတန်ဖိုးကျဆင်းနေတာကြောင့်အဲ့ဒီနိုင်ငံမှာအလုပ်လုပ်ကင်လျက်ရှိတဲ့မြန်မာတွေအနေနဲ့လက်ရှိကာလမှာလုပ်ငန်းခွင်အပြောင်းအလဲတွေမပြုတ်လုတင်သေးဘူးလို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေက CNN သတင်းဌာနကိုပြောပါတယ်။ငွေတန်ဖိုးကျဆင်းနေမှုကိုလက်ရှိအစိုးရတစ်ကကင်တွင်မဖြေရှင်းနိုင်ပါကရရှိမှာလုံသားရှားပါမှုတွေကြုံတွေ့ရနိုင်တာကြောင့်အခုလိုမျိုးလုပ်ငန်းခွင်အပြောင်းအလဲတွေမပြုတ်လုကြဖို့အတွက်အကြံပြုတာဖြစ်တယ်လို့မလေးရှားမှာမြန်မာတွေကိုကူညီဆောင်ရွက်ပေးနေသူဦးဘာဘူကြီးက CNN သတင်းဌာနကိုပြောပါတယ်။ဝန်ကြီးချုပ်အစ်စ်တက်လာတော့ဆိုမလေးငွေကနည်းနည်းလေးတက်သွားတယ်ဒီအမေရိကန်ဒေါ်လာတက်တော့ပြင်မဲ့လဲသူ့ရဲ့အဲဒီအစိုးရအဖွဲ့ကိုသူကြီးညာပြီးတဲ့အချိန်မှာတော့ငွေသေးကတိတိတတ်တာထိုးကြွားရတယ်အဲ့ဒါလေးတွေလဲဒီပုဂ္ဂိုလ်ကြီးနဲ့ပတ်သက်လိုက်နေဒီနိုင်ငံကောင်းကောင်းတွေမှာလဲပုဂ္ဂိုလ်ကြီးရာဇာတွေလဲပွာမှာပေါ့နော်ဒီလူကြီးသူကိုမကြိုက်လို့ဒီငွေကြီးကစားတာတွေလဲရှင့်ရှိမှာပေါ့လေဒီတိုင်းဆိုရင်တော့ရေရှိပါတော့စမပြေလာဘူးလို့ထင်တာပဲလေနော်ဟိုလက်ရှိကိုရှိနေတဲ့အလုပ်မှာပေါ့နော်ဥပမာတချို့ဆိုရင်ကောလင်းနဲ့လာတဲ့လူကတော့ဒီစက်ရုံမှာပဲအဲလှုပ်ချင်လဲလို့မလှုပ်ချင်လဲလို့ပေါ့နော်တချို့ဒီတရမုံအလုပ်သမားတွေကြတော့ဟိုဒီဟိုမှာလာကကောင်းတယ်ဒီမှာလာကကောင်းတယ်ဆိုပြီးတော့ဟိုပြေးလိုက်ဒီပြေးတိုင်းဟိုပြေးလို့ဒီပြေးလို့လည်းအထင်မမြဲကြတာတွေလည်းရှိတယ်ခုလက်ရှိအလုပ်မှာပဲဟိုအစင်းကြိုက်လေးပေါ့နော်လောလောဆယ်ပုတ်ကပ်ပြီးတော့လှုပ်ဆင်ချင်တယ်ဒီဟိုကြောင်းလို့ဒီကြောင်းလို့မလှုပ်ဆင်ချင်ဘူးဘာလို့ဆိုအချိန်ကြီးကဘာမှလည်းမသိဘူးနောက်ပြီးတော့လည်းအဖမ်းစည်းကလည်းရှိနေသေးတယ်အဲ့ဒီတော့ကိုလက်ရှိအလုပ်မှာပဲဟိုအေးအေးဆေးဆေးလေးကိုရသလောက်လေးနဲ့လောလောဆယ်ဟိုချိုးချချွေတာပြီးလှုပ်ဆင်ချင်တယ်ရှိရှိမှာမလေးရှားငွေကြေးတန်ဖိုးဟာအခုအတိုင်းဆက်လက်ကျဆင်းနေမယ်ဆိုပါကလုပ်ငန်းခွင်တချို့ဟာအလုပ်ရနားလိုက်တာတွေလည်းဖြစ်လာနိုင်တဲ့အပြင်အရင်အလုပ်သမားဟောင်းတွေကိုအလုပ်ထုတ်ပြီးအလုပ်သမားအသစ်တွေကိုပြောင်းလဲခေါ်ယူတာတို့ဖြစ်လာနိုင်တယ်လို့လည်းမလေးရှားရှိမြန်မာအဖွဲ့အစည်းတွေကပြောပါတယ်လက်ရှိမှာတော့မလေးရှားအစိုးရအသစ်ဟာမဲဆယ်ကာလတွေမှာဂတိပေးထားခဲ့တာတွေကိုအကောင့်ထဲမဖော်နိုင်မှုကိုတွေ့ရှိရကြောင်းအဲ့ဒီလိုအကောင့်ထဲမဖော်နိုင်ရတာဟာလေသူတို့အစိုးရအသစ်တက်တန်းဟာတလဝင်းကျင်ခန့်သာရှိသေးတဲ့အတွက်ဖြစ်နိုင်တယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကတုံ့တက်ကြပါတယ်။မလေးရှားကမြန်မာရွှေပြောင်းအလုပ်သမားကိုညီမှုအဖွဲ့အစည်းမှာအထွေထွေအတွေ့အမှုဦးချစ်ကောင်းကတော့အစိုးရအပြောင်းအလဲဟာလပိုင်းသာရှိသေးတဲ့အတွက်သတိထားစောင့်ကြည့်ရအောင်မှာဖြစ်တယ်လို့ CNN သတင်းဌာနကပြောပါတယ်။အစိုးရအပြောင်းအလဲကာလဖြစ်တယ်။ဟိုဘာလို့လဲအစိုးရအပြောင်းအလဲကာလဆိုတဲ့အခါမှာတော့သူကအမိန်ဆုံးကတော့6လတန်းပြီးတစ်နှစ်တန်းပြီးရတော့ပြောမယ်ဆိုရင်သူအစိုးရအဲ့ဒီအဟောင်းကတော့ပြောင်းလဲခြင်းကာလမှာဘယ်လိုလုပ်ဆောင်ရရလဲလောက်ကြပါပဲလေအဲ့ဒါဒါပေမဲ့အခုဒီအစိုးရအစ်စ်ထဲမှာဒုတိယကံလိုက်တဲ့ပုံကတော့အရင်ကရွှေဝင်စတာမှာဟိုကြီးလောက်ခဲ့တဲ့ဒီဆိုတော့ဟိုအပြည့်ကြောင့်တော့ရှိတဲ့ဒီပါပဲပြည့်ကြောင့်တော့ရှိကြတယ်ဆိုဆိုတယ်လေဆိုတော့ကျတော့ဘာလို့ဒီဆွေပဲဖြစ်အောင်လဲတို့ပြန်ပြောထိမ့်နိုင်ကြမှာပါဒီကုမြန်မာနိုင်ငံသားတွေအနေနဲ့ကတော့တွေ့နေတာတခုရှိတာကဒါကိုလောက်တဲ့အလုပ်ပါတိတိကျကျလေးလောက်ကြပြီးတော့လက်ရှိနေတာအခါကြီးကာလတွေကလည်းတော့အော်ဒါထွက်တာရှိတယ်။ဒီဖာကြီးကာလပြီးတဲ့အခါကျလို့ဆိုတာမလေးရှားမှာအစိုးရပြောင်းလဲတဲ့အတိုင်းပေါ့လုပ်တဲ့အနေအထားကြီးကတော့ရှိတယ်လေ။နိုင်ငံသားအလို့သမားတွေအပြစ်ခေါ်ယူနေဆိုတော့နိုင်ငံထဲမှာရှိနေတဲ့ဟိုပါဘုရားမဝင်အလို့သမားတွေဘုရားဝင်နေနိုင်တဲ့ပါတီတွေထုတ်ပေးတာတွေပေါ့နော်အဲ့ဒါတွေကတော့ရှိလာအောင်ပါ။မလေးရှားနိုင်ငံမှာလက်ရှိငွေတန်ဖိုးကျဆင်းမှုကြောင့်ကုန်စည်နှုန်းတွေမြင့်တက်လာနိုင်ဖွယ်ရှိပေမဲ့လေလက်ရှိမလေးရှားအစိုးရတည်ရဲ့အနေအထားမှာကုန်စည်နှုန်းတွေဟာတိတိတတ်တာမြင့်တက်လာတာမျိုးမရှိသေးကြောင်းလည်းသိရပါဗျ။ဒါပေမဲ့လည်းလက်ရှိမလေးရှားမှာတရားဝင်နေတော်၎င်းတရားမဝင်နေတော်၎င်းအလုပ်လုပ်ကင်လျက်ရှိတဲ့မြန်မာအလုပ်သမားတွေအနေနဲ့လုပ်ငန်းခွင်အပြောင်းအလဲတွေမပြုတ်လောက်ကြပဲမိမိရဲ့လုခလစာတွေကိုတေချာစုဆောင်းထားတဲ့လို့လည်းမလေးရှားရှိမြန်မာအဖွဲ့အစည်းတွေကအကြံပြုပါဗျ။ဒါအပြင်အဖမ်းဆီးများနေတဲ့ကာလဖြစ်တာကြောင့်အထူးသဖြင့်တရားမဝင်အလုပ်လုပ်ကင်နေတဲ့မြန်မာအလုပ်သမားတွေအနေနဲ့အတော်အလာတွေကိုတတိထားဆင်ကျင်ကြဖို့လေသူတို့ကတိုက်တွန်းကြပါတယ်